ကကိုယ်အမြဲတမ်းကူညီရယ်ကူညီရတူပေါ့နော်တကယ်ချင်းကောင်းအမြဲတမ်းလဲကိုယ်လိုအပ်ချက်ကူညီပေးတယ် music video ဆိုလဲ music video နော် Facebook post တွေတချင်းထွက်တဲ့ခါဆိုရင်လဲ तू ကအဲကိုကပြောစရာမလို့သူက share ပေးပြီးသားသူတင်ပေးပြီးသားသူနားဟောင်းနေတယ်ဗောနော်ဆိုတော့အဲဒါသူ့ကိုကိုကိုကြီးဘိုးအခွင့်ရရတဲ့အချိန်မှာဒါအသက်နိုင်ဆုံးလာပြီးတော့အဖြစ်ပေးတာဗောဟိုလာရမကိကလူလဲလာတယ်စိတ်လဲလာတယ်ဟာကိကဘယ်စားအဲကိကတင်ငယ်ချင်းနေပေါ့ view site တယ်အဲစိတ်ပူတယ်ကျွန်တော်တို့ဆိုရင်ကျွန်တော်တို့ဘာလုပ်နေလဲဘယ်လိုလုပ်လို့လဲသူမြင်လိုက်ကြည့်နေတချင်းဆိုလဲထွက်ရင်သူကနားထောင်ပေးတယ်အဲဒီဟာကောင်းတယ်ဒီဟာကြိုက်တယ်ဗောနောကောင်းတယ်ဗောဒီဟာကြိုက်တယ်ဒီဟာမကြိုက်ဘူးဆိုမြင်ရဝင်ဖမ်းပေးတဲ့ဆိုတော့အချို့အဲ့ချက်တယ်ချို့ဘုကောင်းပါလားအပုတ်ပဲရှိတယ်ဒါပေမဲ့ဒီလောက်ကုန်ကြရင်တော့အတိတ်ဘဝရဲ့ဘုရှိရမကင်းနဲ့ဟုတ်ဒီနေ့ကတချင်းဆိုမယ်နောက်အဲချင်းနေဆက်ကလည်းဟိုမှာပုံဘောတစ္ဆာရှိလို့မြင်ပါတယ်ဗျာအဓိကလူဆိုတာကိုယ်လုပ်တဲ့အလုပ်ပါမြင်တစ္ဆာရှိနေဖို့ပဲအလုပ်တရားခုံသွားနေတာမကအောင်ဒီလောက်ကိုဒီလောက်ကိုစိတ်နေပြီးတော့မှတစ္ဆာရှိဖို့ကျွန်တော်ကိုယ်နေဆိုလဲဒါကိုယ်တချင်းဆိုတဲ့အလုပ်ကိုဒါခုဆို၈နှစ်ကိုနေရှိပြီဆိုတော့ဟိုဒါကတော့ကိုယ်လုပ်ဖို့တစ္ဆာရှိဖို့တော့ဘောတော့ဒါကျွန်တော်ရဲ့အမြင်ပါဗျာအဲအနုပညာဟိုသူတရုပ်ဆောင်အလုပ်လုပ်ပြီဆိုရင်အဲ့မှာဘေးမှာကျွန်တော်တော့မသွားရဲဘူးစိတ်နေတာဗောနောစိတ်နေတာကျွန်တော်တချင်းပထမတော့ပုတ်ရဲတုံးဆိုကိုယ်ရဲလင်းရဲမကင်းရဲတုံးဆိုရင်သူစိတ်တူတဲ့ခံအဲ့တချင်းကသူကမုကအဲ့လိုမျိုးစိုးတဲ့မုပေါ့နော်ဒေါ်လာထွက်နေမုဆိုတော့သူငိုတဲ့စီရဲတဲ့ခံသူမြေးရစစ်တဲ့ငိုတာလေးကောက်ငိုအနားမသွားရင်သူနာသူနာသွားရင်သူစကားမပြောသူစိတ်ထဲနေတော့လေငိုတဲ့ငိုတာများတော့ဒီမြင့်တောင်သူကအကောကွာသွားတယ်ဒါပေမဲ့သူနာမသွားရတဲ့ခါကျတော့ခိုက်ပြီးသွားတဲ့ခါမှာအရင်ကောက်တဲ့စီကမြင့်တောင်သူကွာနေတယ်အဲသူပောက်ွဲတာကြည့်တယ်ဒီအတွက်ကတော့ဟိုကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်အမြဲတမ်းချစ်ပေးပြီးတော့မှဟိုဂရုစိုက်ပေးတယ်ကိုကြီးပေးတဲ့တကယ်ချင်းကောင်းတယောက်နေနေရှိပါတယ်မကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်